2022年2月28日、ウリ、ピスセンボネ、ポンマ0367ポートニジャラバ。ピドゥサナマコユベ、イスウェタレ、チェガン、ウリハ、ピドゥリゴ、ゴザマピュブル、ソジャワレ。 ဟောပြောပွဲကိုနိုင်ငံရေးလှုပ်ရှားသူတွေနဲ့86မှာကိုထေးကျဲတို့ကလာရောက်ဟောပြောခဲ့ပါတယ်။၄တုံးချောင်းနဲ့ပတ်သက်ပြီးဟောပြောပွဲတွေလက်မှတ်ရေးထိုးပွဲတွေကိုမေလ18ရက်နေ့ကမြို့သားဒီမိုကရေစီအဖွဲ့ချုပ်နဲ့86ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းတို့ကပူးပေါင်းပြီးဇူလိုင်လအထိ3လကြာလှုပ်ဆောင်ကြမှာဖြစ်ပါတယ်။ကျွန်တော်မြတ်သူအောင်ပါ။